မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ဖះတရားမြဲပြီးတော့လေရင်တော့ပုံစံနိုင်နေရတယ်ညီမလေးရန်ဝမ်းတာလားလေးပါညီမလေးရယ်ကိုကြီးလည်းညီမလေးကိုတောင်းပါအောင်ပဲကိုကြီးကလေဖြစ်တဲ့ဖြစ်ထိုက်တာကိုဦးစားမပေးပဲကိုကြီးရဲ့နှလုံးသားဖြစ်ချင်တဲ့စံတော့လိုလိုက်ခဲ့မိရတဲ့ကိုကြီးရမ်းမသွားညီမလေးရယ်ဒီနေ့ဒီချိန်အစားပြီးတော့လေဟောရီကကိုကြီးရဲ့ညီမလေးကိုကိုကြီးအမြဲတမ်းစောင့်ရှောက်ပြီးတော့မယ်နော်ညီမလေးကလည်းလေဟဲ့ရကိုကြီးနဲ့တဆုံနိုင်နေရမယ်ဆိုရင်လေဟိုးနှစ်ပုံနဲ့နဲ့မှနေရမယ်ဆိုတာကိုကြီးနဲ့မလဲနိုင်ပါဘူးညီမလေးအဲ့ဒါနည်းနည်းတော့ပူသွားပြီ။စိုးမောင်ပဲနှတ်တော့ထားမလား။ညီမလေးကလေကိုကြီးကိုအုံနောက်နဲ့ချစ်ပြီးတော့စိုးမောင်နှလုံးသားနဲ့ချစ်ရမယ်။ဟာ။ကိုကြီးကလည်းဘာလို့ပြောနေလဲဖေကညီမလေးရှက်တယ်။ညီမလေးဝင်တိုင်းနဲ့ပတ်သက်ပြီးတော့ဝေဝေပုံညီမလေးတယောက်တန်ရုံးစင်နဲ့ကိုဆောင်းလျှောက်ခဲ့တယ်ဆိုတော့လေဝေဝေသိနေတယ်မှာလေသိတာရဲ့ကိုစုံမရဲ့တကယ်တော့ဝေကအဖေမင်းမရှိတော့ပင်မဲ့ကိုကြီးပြန်ကိုစုံမအောင်လို့စိတ်ထားကောင်းပြီးတော့ရာရာကူညီတက်တက်ကိုတယောက်ထက်ရတယ်ဆိုတော့ဝေကကန်ကောင်းတာပေါ့အကူတယောက်လိုတန်ရောစင်ဖြစ်နေလို့လေဒီစကားပြောဖို့ကိုချင့်ချိန်စဉ်းစားနေရပါတယ်ဝေရဲ့တကယ်တော့ကိုကဝေကိုတသက်လုံးစောင့်ရှောက်နေတာပါကိုဘောက်ဆိုလိုတဲ့ဆိုတော့အဝေးသိမထင်ပါနဲ့ကိုစုံမဘာမပြောပဲနဲ့ဝေကဘလို့သိမှာလဲဒါဆိုဝေကိုစိတ်မဆိုးဘူးပေါ့နော်ကိုစုံမောင်ဝေရဲ့ဘာပြောလို့ဝေရစိတ်ဆိုးရမှာဩဟုတ်တာပဲကိုမဘာမှမပြောရသေးတာကိုလေဝေကိုအရန်ချစ်တယ်ထောက်ရလက်တွဲကျင်တယ်ဝေရဲ့ဖြေပါအောင်ဝေရဲ့ကိုချစ်တယ်မလားဟင်ဖြေပါဖြေဦးလေဝေရဲ့ကိုစုံမအောင်ချစ်ပါ့မဝမ်းသာလိုက်တော့ဝေရေဟာတော့တောင်းဟာရဒါငါတို့တယောက်ယောက်ကလှုပ်ဖို့အတွက်ကြင်ကျင်နေရဖြစ်မှတင်တယ်အေးဖွင့်ကြည့်ပါရအောင်ဒီကိုဖွင့်လိုက်你怎么要看你啊
ကျမတို့တော်တော်လုံးရဲ့ကံကြမ္မာကိုအဆုံးဖြတ်ပေးရမယ်နေ့လေးပဲအဲ့ဒီအဆုံးဖြတ်ရမယ်ကွာကြာရင်ရောက်ပါအရိုးလောကထဲမှာအပြည့်ရှင်းတဲ့နေရာမှာနာမည်ကြီးနေတယ်ဟန်ချင်းမောင်မောင်ဆို ကမှာပဲသဘောပေါက်တော့တယ်တကယ်တော့မင်းတို့တုံးယောက်ကမိုးမြင့်အောင်ရဲ့လက်ပါးစီတွေပဲဟန်ဆောင်တာလဲအရန်ကိုပြီးပါတယ်ကွာမောင်မောင်မင်းငါအိမ်ကိုလာလေတာတကယ်ချင်းတတိယရဲ့စိတ်နဲ့လာတာမဟုတ်ဘူးပဲမိုးမြင့်အောင်ရဲ့လူတတ်မှု မူရစီဝဖန်းစီခံရမှုတွေမှာတူးစီတော့မျက်မြင်တက်တည်ဖြစ်တယ်။ငါ့ကိုရှင်းပြဖို့တော့မင်းလာခဲ့တာမလား။ဟမ်။အချက်ကိုတန်ဖို့မထား။လိန်လယ်မှုဟန်ဆောင်မှုတွေနဲ့ပြည့်နေတဲ့ကဝေမစန်တီ။ခင်ဗျားတို့လည်းကြုံသိကိုလေးစားရ။ စီအိုင်တီကကိုသိအောင်ကျုပ်တငယ်ချင်းစိုးမော်တန်တရားဝင်ခဲ့တာအမှန်ပဲအေးတကယ်တော့လေမင်းတို့တုံးယောက်ကလိန်လယ်မှုဟန်ဆောင်မှုတွေနဲ့ပြည့်စုံနေတဲ့လူလိန်အော့စုလေမင်းရဲ့ဆွဆွဲချက်ဒီအားလုံးမှန်တယ်ငါဆရာမိုးမြင့်အောင်ကဒရိုင်ဘာမောင်ထွန်းကိုတက်လိုက်တဲ့ချိန်မှာမင်းတက်ပုံရိုက်မိလိုက်တာမင်းအမှားပဲကွာ အဲ့ဒါတွေအားလုံးမင်းကန်ဆိုးသွားတာပဲဒါပေမဲ့ရိုက်တဲ့သူကဘသူဘဝလဲဆိုတာမသိတဲ့အချိန်မှာစုံစမ်းလိုက်တော့မင်းဖြစ်နေတယ်အဲ့ချိန်မှာငါ့ဆရာမင်းကိုတတ်ဖို့အတွက်အမိတ်ပေးလိုက်တာဒီကိစ္စအတွက်ငါတို့အားလုံးက မင်းကိုအပြက်ရှင်းလိုက်မယ်ဆိုရင်ရဲဘက်ကငါတို့ကိုရိမ့်မိသွားမှာဆိုလို့ကြိတ်ပုံးချင်ဝိုင်းနေလို့တဲ့ဥကျင်ဟိုရဲ့တပည့်တွေနဲ့မင်းကိုပြဿနာဖြစ်အောင်လို့လှည့်တိုက်ပေးလိုက်တာဒါပေမဲ့မင်းအရန်ကန်ကောင်းနေကွာဥကျင်ဟိုရဲ့တပည့်တွေကမင်းကိုမတတ်နိုင်ဘူးတကယ်ကိုထောင်ချောက်အကြီးစင်ပြီးတော့မင်းတို့တွေငါတို့ပေါ်မှာရှုံးမှလိုက်ကြတယ်ကွာအေးငါတော့သိန်း 3000 ကိစ္စနဲ့ငါ့ကိုလိုက်ဖမ်းနေလို့ထင်နေတာအဲ့ဒီသိန်း 3000ရဖို့အတွက်လေဥကျင်ဟိုရဲ့တပည့်ကျင်လဲတဲ့ကောင်ငါသိန်း 1000ပြစ်ပေးပြီးတော့စီယုံရတာအဲ့ဒီသိန်း 3000အားလုံးကိုလေဟောရီယာစန်ဒီရဲ့တပည့်လည်းနဲ့မင်းအိမ်ကိုရောက်အောင်ပို့ထားခဲ့တာဒါမှလည်းအားလုံးကထင်အောင်ထင်မှဖြစ်မှာတကယ်တမ်းကျတော့သိန်း 3000 ဆိုတာငါ့ဆရာအတွက်ကနိုင်ငံခရီးတစ်ခေါက်ထွက်ဆရာတော့လေ
င်းသွားပါပြီကွာမင်းတို့ရဲ့ရေပတ်မဝင်အောင်ပြင်ဆင်ထားတဲ့ရက်ဆက်လွန်းတဲ့စီမံခန့်ခွဲကချီးကျူးပါတယ်ကွာဟေးမင်းတို့ရဲ့ဆရာမိုးမြင့်အောင်ဥပဒေရအပြစ်ပေးလို့မရအောင်ကာကွယ်ဖို့အတွက်အခုမင်းတို့ညီငါတို့၃ယောက်တတ်တော်မှာလားတာဖို့မင်းတို့ကတခုပြင်းတယ်ဝင်းထိုင်းဆိုရယ်ကွာမတရားမှုအယံမုံတရားဟေးငါများမသေးခဲ့ရင်မင်းတို့တဖွဲ့လုံးတရားဥပဒေရအပြစ်ပေးလို့ရအောင်ငါစူးစမ်းပြ Okay လေမင်းရငါရဲ့အခြေဆုံးတငယ်ချင်းဆိုတော့ငါအခွင့်အရေးတစ်ခုလောက်တော့ပေးမယ်မင်းနဲ့ငါနဲ့နှစ်ယောက်လက်ယုံရင်းရှိတကယ်လို့ငါရှုံးသွားပြီဆိုရင်တော့မင်းတို့၃ယောက်လုံးအနယ်ကင်းနဲ့ပြန်လို့ရပြီကွာတကယ်လို့မင်းရှုံးခဲ့တယ်ဆိုရင်တော့ဒီနေ့ကမင်းတို့ဘဝအတွက်နောက်ဆုံးခွင့်လို့မှတ်လိုက်ပြောင်းချင်းမို့မင်းဒီလိုလုပ်လို့မရဘူးလေကွာဆရာကသူတို့၃ယောက်လုံးကိုတတ်မိတ်ပေးတာမင်းဒီခါလဲတတ်လိုက်ရတယ်လေအဲ့ရယူတယ်ဆရာရဲ့ငါ့ကိုတာဝန်ပေးတာလားမင်းနဲ့ဘာမှမဆိုင်ဘူးမင်းအစ်စေးနေလိုက်哎呀我来跑开来的
ကျောင်းကိုစောင်းရတော့ခန်းကြီးမောင်မောင်ရဲ့ပုံရိပ်တခုလို့ခင်ဗျားကိုထည့်ပေးခဲ့မှာတိလား ไอ้เจ้าဝင်ထိုက်တော့တော်တော်လွတ်သွားပြီမင်းပြစ်တက်လို့ရရတယ်မင်းဘာလို့ချိန်ဆွဲနေရတာလဲယောက်မင်းလေတံကိုလျှော့တာမင်းပစ္စပါပိတ်တယ်မင်းငါပြစ်တက်လိုက်မှာနားလေလားယောက်မင်းကိုချိန်ပါရှုံးနေအောင်ဆိုင်ဝဲကိုရနေရမှာပုတ်ဘူးလေဒီကိစ္စဥကျေဟုတ်တော့ဖွဲ့ဝင်လာလို့ဖြစ်ရတာကိုချိန်တော့ဆိုဝင်ထိုက်တော့ဖွဲ့ဒီကုန်းချုပ်ရှင်တော့ခုလောက်ကမှာတိုးနောက်ကိုလိုက်ဖို့ပဲလ
เอ้ยหยุดเถอะเปียวโอเคเสียโอ้จนเสียเอาล้ําပြီးတော့တိုင်တာတော့မဟုတ်ပါဘူးကျွန်တော်လမ်းပြီးတော့ဆရာကိုတီးပေးတာပါပြောတော့ကကိုယ်လက်ထဲကယူသွင်ခြင်းသလိုသွင်မှောက်ခြင်းသလိုမှောက်လှုပ်လို့ရတာကိုဟမ်းကြီးမောင်မောင်ဆိုတဲ့ကောင်ဝင်းထိုင်နဲ့တယောက်ချင်းလက်ယုံချင်းရှင်တာအခုဝင်းထိုင်တို့ဘွယ်လွတ်သွားတယ်လားအဲ့တော့ဟမ်းကြီးမောင်မောင်ကမဖြစ်သွားဘူး ทุ่งหลองกว่าเฮียมีนูอพั่วดิอาลุงวินไทโดอพั่วน่ะกูไล่ตุ่ยอ่ะเนี่ยอัตแช่ไม่ไล่กว่าโอเคป่ะเสียจนวินไทโดนอกกูจนไล่ดิบ่ะกูจนทิ้งอยู่ด้อได้มาป่ะเสียตรุตองออกเนี่ยกอมมาลีเตียวดอตะหน่ำมันน่ะเลยเสียตรุตองออกดอดีทิ้งอยู่ด้อได้มาลอลเลนเนี่ยดอปี้ลุล่มมาหมดป่าวเสียเอ้ก้าวเลยเหรอดิมาวินไทโดอพั่วกูตุ่ยลุสิบดุอเม่งกูมานากันเสียมะลุ อารมณ์อแจ่ชิ้นไปน้าเลยอ่ะยอมก้าวมาพี่เสียจนเราเลยเสียเสียไอ้อเม่งกูส่องนี่ล่ะครับเสียเก่าเลยสะลุกว่าหอบดีล่ะโอเคครับเกเมรออารมณ์จ้าเหรอเสียยังง่าอเม่งไปไล่วินไทโดอพั่วตุ่ยตาเนี่ยตะคาได้อแจ่ชิ้นพี่ตามมั้ยอ่ะ ကမ္မကမ္မခဏနေပါဦးကမ္မစနေကမ္မမေးရရှိတော့စနေပါမေးလို့လား
So so ah, kau ini dah ni kau mau lagi saya ni ni apa? Kau ini dah kau naik lu jaya dah ni. Kalau kau mau jaya lagi dah ni. Hold it. Kau ini dah kau air cium ada itu terlu jaya. Tapi macam kau sendiri bapak tua lembut. Air cium mai biar dia sekarang dah ni. Kau nak dia mai biar jaya lah. Kau belum masa bi terlu mian lah kau ini dah kau. Kau mau mian bapak jauh ke lu le? ตาเลยเว้นไทยกูไปรอมาเปลี่ยนมามีสิเนี่ยไม่เปลี่ยวเลยสักการ์ดนี่จ้าวิโรกูเว้นไทยกูไปรอมาสักทุลุไม่เอาหรอกกูมาไม่สักการ์ดยาสวยกูเว้นไทยกากูมาเนี่ยกูมาไม่พอมาเจ้าสุพยูเกียร์สิโลมาเปลี่ยนมาบุพยูเกียร์ลามาไม่ตีอ่ะบ้าเว้นไทยกากูรู้ตามีเนี่ยบ่มาเจ้าสุสีเกี่ยวเลย สันนิพยานอะไรล่ะวุ้ยวุ้ย ที่น้ามาโอ้ยกูที่น้าสิ่งเงาย้อนตัวมาเลยโอ้ยน้อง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 น
请你放心。 妈咪，妈咪，刚下没下碰过，小不习惯。